ဘယ်တော့များတန်တရာရှိမလဲဆိုတာလေးကိုမပြောတလို့မျိုးအခုချိန်ခါမှာဒီနေ့ဒီရက်မှာတော့ကျမတို့ဟိုဘယ်တရုတ်ပြည်ကနေပြီးတော့ပြန်လာတယ်လူနာတယောက်ကဖျားတယ်တက်ရှူလမ်းကြောင်းလက္ခဏာရှိတယ်ဆိုလို့ရှင်ကျမတို့ဘက်ကဒါသူ့ကိုဆက်ပြီးတော့မေးမယ်ကိစ္စတော့ဘယ်အခုကျမတို့စီကိုရောက်ခဲ့တာဘယ်နေ့ရက်ရှိပါပြီလဲကျမတို့ရဲ့14ရက်အတွင်းမှာယောဂအစပြုချိန်လေးမှာဖြစ်ရပါမယ် ဒါပြီးရင်တော့ကျမတို့ကဆက်မေးပါတယ်ဘသူတွေနဲ့တွေ့ခဲ့သေးလဲကျမ၏အလုပ်ကလေးကိုလုပ်ခဲ့သေးလားလူနာနဲ့တွေ့ခဲ့သလားဒီလိုမျိုးနမိုနီးယားနဲ့တည်ခဲ့တဲ့လူနဲ့တွေ့ခဲ့သလားဒီလိုမျိုးနဲ့ကျမတို့ရဲ့လူနာနဲ့ကွန်တက်ဆိုပြောတဲ့ဟာကိုကျမတို့ဆက်လက်ပြီးတော့ရှာဖွေပြီးတာနဲ့မေးမြန်းပြီးတာနဲ့ကျမတို့ဒါဟာကျမတို့ရဲ့တန်ត្រာလူနာတွေကိုရောက်ရှိလာပါတယ်တန်ត្រာလူနာလ
ဒီကနေ့ကျမတို့ရဲ့ဒီနေ့ကျမရဲ့အဥစည်းဌာနလေဆိုတဲ့ဟာတစ်ခုမှာတော့ကျမတို့ရဲ့တိုင်းနဲ့ပြည်နယ်ကျမရဲ့ဥစည်းဌာနတွေကနေပြီးတော့အားလုံးကိုဆောင်ရွက်ပေးနေကြရတဲ့အကြောင်းမလို့ဘူးဆိုရင်ပြပပုဂ္ဂလိကဆေးရုံတွေကရောဤသူလူတို့ကရောဘယ်လိုဆက်သွယ်ရမယ်ဆိုတာကိုသိရှိနေကြပြီဖြစ်ပါတယ်ဒါကိုလည်းနောက်ပိုင်းကျရင်ရတ္တစုကဆက်လက်ပြီးတော့ရှင်းပြပေးပါလိမ့်မယ်အဲ
ကျွန်တော်တို့ကိုယ်တိုင်ကိုယ်တော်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 ကိုယ်တိုင်ကိ
ကျမတို့ရဲ့ဒေါပလက်ဆာကူနိုင်တယ်လို့ကျမတို့ဘက်ကနေပြီးတော့ဒီအောက်ကျမတို့ရဲ့ဒေါပလက်ဆာကူနိုင်တယ်လို့ကျမတို့ဓာတ်ရိုက်လေးပဲ จมารุตะมีตาတွင်ຕົ້ມໄປຕွင်มาဆိုရင်တော့ဒါဟာဓာတ်ရိုက်တော့လေဝင်ရောက်နိုင်ပါတယ်အဲ့တော့จมารุကူးဆက်ပုံကူးဆက်နီးဟာအဓိကပါပဲဒါကြောင့်ကူးဆက်နိုင်တဲ့နီးလန်းတွေကိုจมารุကာကွယ်ပြီးလို့ရှိရင်တော့လူနာတွေကိုจมารุကူးတာပေးနိုင်ပါပြီဒါကြောင့်မတန်တရာရှိတဲ့လူနာကိုတွေ့လို့လေအရန်ကြီးကြောက်ပြီးတော့အရန်ကြီးဟာလူနာတွေ့ပြီလူနာတွေ့ပြီဟာမကူရဲဘူးမကန်ရဲဘူးဒီလိုမျိုးမဖြစ်စေချင်
jenah hand hygiene mah, jenah cemaru ye cangsu ye belu luar mesuah. Aro kuda ye lanyang gua, cemaru pidu rugu, cemaru dika piace mae. Aja mulu kuda kusa naine ni lengane, yoga meyashi tuaya aw, kaguen naibu be dika cemare. Aje ye pike me suyen le, cangsu mu mesi ke babe ne. Cemaru cemar ye tanari ne, cemaru satu esanya naimare, suaro cemar dinia ni piace mae. Zifam, caring for well-being.